ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ခရိုင်းလိုမူဗီတကားတွေကိုပဲရှီလန်ဒီတာရီကတ်လုပ်နေတော့ပဲねဟော်ရာရှော့ဖလင်း၃ခုကိုရီကတ်လုပ်ပြီးတော့မှာပဲဖြစ်ပါတယ်ကြောက်တတ်ရင်ကိုကိုရင်ဝင်တဲ့တိုးဝင်ကြည့်ဖို့အကြံလေးပေးပါစေခင်ဗျာဘော်ဒ်ဂိမ်းရှိတဲ့စစ်မာတွေကတော့ကြိုက်တာသာကြိုက်ကြပါလို့စားရပါခင်ဗျာပထမဆုံးစတိုရီကတော့ The Wake ဖြစ်ပါတယ်စစချင်းမှာဖိုးတို့တယောက်ကမိကလေးအလောင်းတစ်ခုရဲ့စပင်းတွေကိုညှက်နေခဲ့ပါတယ်ဖိုးတို့ထွက်သွားတော့အလောင်းရဲ့မျိုးလုံးတွေကဘွားကနေပွင့်လာခဲ့ပါတယ်နောက်တစ်ဆင်းမှာတော့စပင်တုအယောင်းဆိုင်မှာမီနဲ့မေဆိုတဲ့ညီမနှစ်ယောက်ကစပင်တုဆိုင်မှာလှုပ်လှုပ်နေတာကိုမြင်ရမှာပါ။နှစ်ယောက်လုံးကတရုတ်ပြည်ကနေပြောင်းလာကြသူတွေလည်းဖြစ်ပါတယ်။မိကဘွားကိုနားလဲတာမို့သူတို့ရဲ့စပင်တုလုပ်ငန်းမှာစိတ်ပါဝင်စားစွာနဲ့ကြိုးကြိုးစားစားလုပ်ကင်နေပေမဲ့မိကတော့ဆိုင်မှာနေရင်ဘဲနဲ့ဖုံးပြလိုက်မုတ်စားလိုက်လုပ်နေခဲ့ပါတယ်။စကားနားမထောင်တာကြောင့်မီနဲ့မိကလည်းညီမတွေဆိုပေမဲ့တိတ်မတဲကြပါဘူး။တခုတော့နေ့လေခင်မှာတော့မီစီကိုဒေါ်ကြီးတယောက်ကစပင်တုလှုပ်လို့ကောင်းမဲ့စပင်ရှည်ကြီးလာရောင်းခဲ့ပါတယ်။စပင်မှာဝိညာဉ်တစ်ခုကပ်နေတာကိုသိတဲ့ခွေးလေးကထိုးအောင်နေပေမဲ့မိကတော့နားကြီးတယ်ဆိုပြီးအဝေးနေထိုးလိုက်ပါတယ်။စပင်ကိုဆေးကြောနေတော့မှမေးရဲ့နောက်မှာလက်ဖြူဖြူကြီးကတိလူနေနေရောက်လာတာကိုမြင်ကြရမှာပါ။မေးနောက်ကိုတဲကြည့်လိုက်တော့ဘယ်သူမှရှိမနေပါဘူး။ညမှာတော့အိမ်မဆိုးတစ်ခုမက်နေတော့စူညံတန်ကြောင့်မေးတယောက်လန့်လို့လာခဲ့ပါတယ်။သွားကြည့်တော့မှမိကမူပြီးပြန်လာတာဖြစ်နေတာမို့ဆိုင်တကားပိတ်ပြီးလှုပ်ဆက်လုံနေခဲ့ပါတယ်။နောက်တစ်ဆင်းမှာမိရမှာကတော့ပွန်ဆိုတဲ့သူကကြာဘူးနာဝတည်းပုံမြင်နေကိုတငယ်ချင်းဖြစ်တဲ့မိတို့ကိုပြောပြနေခဲ့ပါတယ်။မိကလည်းလှုပ်ခန်းတဲ့ကလာတော့စပင်တုတစ်ခုပျောက်နေတာကိုတတိထားမိသွားခဲ့ပါတယ်။အဲ့ဒါကြောင့်ပုံလို့ရှိတဲ့နေရာကိုလာတော့လင်းဆိုတဲ့ခြောက်ကစပင်တုကိုယူဆွတ်ထားတာကိုတွေ့လာကြောင်းသူ့နေရာသူပြန်ထားဖို့စူခဲ့ပါတယ်။ည3နာရီတိတိမှာတော့လင်းကစပင်တုတကားကနဲ့အောက်ထပ်ကိုရှူးရှူးဖလာဖလာပို့လာခဲ့ပါတယ်။စပင်တုတွေထားတဲ့နေရာရောက်မှပဲမိတွေကပိတ်ကုန်ပါတော့တယ်။လင်းကလည်းစပင်တွေကြားထဲကြီးတော့တဲမကောင်တစ်လုံးကိုတွေးခဲ့ပေမဲ့အယုတ်ကောင်ထင်ပြီးတော့အေးမလုခဲ့ပါဘူး။အဲ့ချိန်မှာပဲလက်ဖြူကြီးကထွက်လာပြီးလင်းရဲ့မျက်လုံးကိုဖောက်ထုတ်လိုက်ပါတယ်။လင်းရဲ့အော်တန်ကြောင့်အလုံးနဲ့အောက်ထပ်ဆင်းလာကြည့်ခဲ့ကြပါတယ်။အဲ့ချိန်မှာမိရဲ့ခြေနားကိုသွေးကွက်ကြီးစီးကြလာတာမို့သွေးလာရာကိုကြည့်ရင်စပင်တုထားတဲ့နေရာမှာလင်းရဲ့ကောင်းပြက်ကြီးကိုမြင်လိုက်ရတာမို့အလုံးနဲ့နစ်မိကလွားဆိုပြီးလက်ဖြန့်ကုန်ကြပါတယ်။ကြောက်ကြောက်လန့်လန့်နဲ့တကားပြုတ်ခွင့်တော့ပုံကတကားတော့ကိုချိုးမိသွားခဲ့ပါတယ်။ကျူးဆိုတဲ့ကောင်မလေးကတကားတော်ဖွင့်မှုမိဖို့ကန်နေပစ္စည်းလိုက်ရှာနေတော့တေးမကရှိမှပေါ်လာခဲ့ပါတယ်။ကျူးရဲ့အော်တန်ကြောင့်ပြေးသွားကြည့်ချိန်မှာကျူးရဲ့ဘိုက်ထဲကနေထွက်လာတဲ့လက်ဖြူကြီးကပုံကိုလှမ်းဆွဲခဲ့ပါတယ်။ပုံလွတ်သွားတော့တေးမကကျူးကိုတိမ်တွေပေါ်မှာလွင့်နေတဲ့ငါးလေးဖြစ်အောင်ကင်ပေါက်ပစ်ခဲ့တာမို့ကျူးလည်းကြီသွားခဲ့ပါတယ်။မိကမေနဲ့နေခဲ့မယ်ဆိုပြီးတော့ပုံကိုထွက်ပြေးစေခဲ့ပါတယ်။ဒါမဲ့ပုံလည်းတေးမနဲ့တဲတဲ့တူပြီးတော့ကြီသွားရပြန်ပါတယ်။မိနဲ့မိလည်းပြင်းစပင်ချောက်ခံတဲ့ခန်းထဲကိုရောက်သွားခဲ့ပါတယ်။မိကပြင်ကိုထွက်ကြည့်ချိန်မှာပဲတကားကလွတ်ကျသွားခဲ့ပါတယ်။အခန်းရဲ့ပူချိန်ကစပတန်မြင့်တက်လာပြီးမိတွေထားလောင်ပြီးတော့ပောက်ကွဲထွက်သွားပါတယ်။ပကွဲအားကြောင့်မှန်ကွဲစာတွေတွင်လာပြီးမိလဲတတိလေသွားခဲ့ပါတယ်။မနဲ့မိုးလင်းမိတိရလာတော့မိဘနှစ်ပါးကအိမ်ရှိရောက်နေတာကိုတွေ့လိုက်ရပါတယ်။နှစ်ယောက်လုံးကအိမ်မှာဘာတွေဖြစ်နေလဲသိပုံမရပါဘူး။မိကညာကဖြစ်ခဲ့တာတွေကိုပြောပြဖို့လုပ်နေတော့မှာပဲ။မိကပြေးလာပြီးမိခင်ဖြစ်သူကိုဖက်လိုက်ပါတယ်။အဲ့ချိန်မှာမိတိထားမိတာကညာကမှန်ကွဲစာတွေဟာသူ့ရဲ့ဘိုက်မှာဆိုက်သွားပြီးသူလဲတည်ဆုံသွားတယ်ဆိုတာကိုပါ။မိခင်ကိုဖက်ထားတဲ့မိရဲ့မျက်လုံးတွေဟာဖြူအောင်ဖြစ်နေပထမစတိုရီလေးလည်းပြီးသွားခဲ့ပါတယ်။ဒုတိယစတိုရီလေးကတော့ compress drive ဖြစ်ပါတယ်။တွန်ဆိုတဲ့ကောင်လေးကမင်္ဂလာမဆောင်ခင်ဆုံးသွားရတဲ့မိုင်းနဲ့ချယ်ရီတို့ရဲ့အိမ်မှာလှုပ်လှုပ်ဖို့ရောက်လာခဲ့ပါတယ်။အင်းရဲ့နက်စမာကခြံထဲနဲ့ခြံဝင်းမှာကြိုက်တယ်လို့သွားလာနိုင်ပေမဲ့ဇနီးမောင်နှံတို့ရဲ့ခန်းထဲကိုပါကြောင်းကြောင်းမှမဝင်ဘူးနဲ့အခေါင်းထဲကိုလည်းသွားမခွင့်ကြီးဖို့တတိပေးခဲ့ပါတယ်။တွန်လို့ရမယ့်အလို့ကတော့ဇနီးမောင်နှံတို့ရဲ့ပုံရှိမှာဒီတိုင်းထမင်းဟင်းပြပေးရုံပါပဲ။ညဘက်တွန်အိပ်ပျော်နေချိန်မှာခန်းထဲကဘဲလီအကအယုံလေးကလှုပ်ရှားနေခဲ့ပါတယ်။မနဲ့နိုးလာတော့တွန်လည်းမနက်စာကိုပြင်ပေးပြီးချိန်မှာအတန်ကြားတာမျိုးလိုက်ရှာကြည့်တော့ချယ်ရီရဲ့အခေါင်းဟာဟနေပြီးတောက်တဲ့ကောင်ထဲဝင်သွားတာတွေ့လိုက်ရပါတယ်။တွန်ကလည်းတောက်တဲ့ကိုဖယ်ထုတ်ဖို့အခေါင်းကိုဖွင့်လိုက်တော့အိတ်ဆက်နေတယ်လို့ဆုံးပါနေတဲ့ချယ်ရီရဲ့အလှမှာမျိုးသွားခဲ့ပါတယ်။အငိမ့်မနေနိုင်တဲ့တွန်ကလည်းချယ်ရီရဲ့အိုလီဗန်တောင်ကြားကိုသွားကင်ကြည့်ဖို့လုပ်နေတော့မိုက်ရဲ့အခေါင်းကချယ်ရီရဲ့ခေါင်းနာတုံးဆိုပြီးကတ်လာတာကြောင့်တွန်လည်းလက်တွန်သွားခဲ့ပါတယ်။ခေါင်းတွေကိုနေရာတကျပြန်စီလိုက်ပြီးတော့သူ့ခန်းထဲကိုပြန်လာခဲ့လိုက်ပါတယ်။အခန်းထဲကဇပွဲမှာတင်ထားတဲ့ဓာတ်ပုံတစ်ပုံကတွန်ရဲ့အာယုံကိုဖမ်းဆီးလိုက်ပါတယ်။ဓာတ်ပုံကတော့မိုက်နဲ့ချယ်ရီတို့တွဲရိုက်ထားတဲ့ပုံမှာဇပွဲအန်ဇွဲကိုဖွင့်ကြည့်လိုက်ချိန်မှာကင်မရာတစ်လုံးနဲ့ CD ချက်ကိုတွေးလိုက်ရပါတယ်။အဲ့ချိန်မှာယုတ်လေးကိုတိုက်မိတာကြောင့်ယုတ်ကဂရင်ရောက်ကျသွားခဲ့ပါတယ်။တွန်ကလည်းပြန်လိုက်ရှာပေမဲ့စားနာတော်ရှာမတွေ့ခဲ့တာကြောင့်ရှာမနေတော့ပဲ CD ချက်ကိုပဲဖွင့်ကြည့်လိုက်ပါတယ်။ဒါမဲ့ TV မှာဘာမှပေါ်မလာခဲ့ပါဘူး။တွန်လည်းကင်မရာကိုဖွင့်ကြည့်လိုက်တော့ Cherry ရဲ့ပျောက်နေတဲ့ပုံလေးကိုတွေ့လိုက်ရပါတယ်။တစ်ဆက်ထဲမှာပဲ Cherry တယောက်ကျိုးတုတ်ခံထားရတဲ့ပုံကိုပါတွေ့လိုက်ရပါတယ်။အဲ့ချိန်မှာ TV ကပွင့်လာပြီးတော့ Mike က Cherry ကိုရိုက်ပြီးကျိုးနဲ့တုတ်နေတာကိုတွေ့လိုက်ရပြန်ပါတယ်။တွန်ကလည်းကိုချစ်တဲ့သူကိုဘာကြောင့်ဒီလိုနှိပ်စက်တာလဲဆိုပြီးစဉ်းစားနေတော့အတန်ကြားရတာမျိုးအကောင်းစီကိုပြေးသွားကြည့်တော့ Cherry ရဲ့ခေါင်းကဟနေပြီး Cherry ကလည်းဗီဒီဆောင်ပုံစံဖြစ်နေခဲ့ပါတယ်။ဒီကတော့တွန်လဲမနေနိုင်တော့ပဲမိုက်ရဲ့အကောင်ကိုဖျားကန်းထဲမှာသွားထားခဲ့ပြီးတော့ပြေကျိုးတွေနဲ့ပတ်ထားခဲ့လိုက်ပါတယ်။အဲနောက်မှာတော့ချယ်ရီရဲ့အလောင်းနဲ့ရေနံတူးပါတော့တယ်။တမနက်မှာတော့တွန်လဲအတန်တစ်ခုကြောင့်လိုးလာပြီးအိမ်ထဲမှာပတ်ရှာကြည့်တော့မိုက်ရဲ့လောင်းကပျောက်နေခဲ့ပါတယ်။တွန်လဲခန်းထဲကိုပြန်အောင်လာတော့ချယ်ရီရဲ့လောင်းမှာပျောက်နေခဲ့ပါတယ်။အချိန်မှာပဲဂရင်အောက်ကနေလက်ကြီးထွက်လာပြီးတွန်ကိုလှမ်းဆွဲပြီးတော့အယုံနဲ့တွန်ရဲ့ခြေထောက်ကိုထိုးဆိုက်ခဲ့ပါတယ်။တွန်လဲလမ်းမလျှောက်ပဲအနောက်ဆိုရင်ကနေမိုက်ရဲ့လောင်းကိုတွေးခဲ့ရပါတယ်။အချိန်မှာမိုက်နဲ့ချယ်ရီတို့ဘာတွေဖြစ်ခဲ့လဲဆိုတာအာယုံထဲမှာမြင်လိုက်ရပါတယ်။ချယ်ရီမာကကိုကိုကိုအနာတရားဖြစ်အောင်လှုပ်တက်တဲ့ဆေးရောဂါရှိနေခဲ့ပြီးတက်တေကိုကြိုးစားနေခဲ့တာကိုတွေ့သွားတဲ့မိုက်ကချယ်ရီကိုကျိုးရီနဲ့တုတ်ထားခဲ့ပါတယ်။ချယ်ရီကစိတ်ပြေသွားချိန်မှာသူ့ကိုလှုပ်ပေးဖို့ပြောတာမှမိုက်လဲကြိုးပြီးပြလိုက်ပါတယ်။အဲ့ချိန်မှာချယ်ရီကမိုက်ကိုတက်ခဲ့ပြီးသူ့ကိုသူလည်းတက်တည်ခဲ့ပါတယ်။ည3နာရီတိတိမှာတွန်တယောက်သတိရလာတော့ချယ်ရီရဲ့ခေါင်းထဲမှာရောက်နေခဲ့ပါပြီ။ချယ်ရီရဲ့အသက်မဲ့နေတဲ့ခန္ဓာကိုယ်ကြီးကတော့တွန်ရဲ့ခေါင်းပေါ်မှာခံစားထိုင်လျက်နဲ့"โอ้ตั้วจ้าซูฉิกบ้าบง"ဆိုပြီးတော့မင်္ဂလာသရှင်ထိုင်ဆိုနေခဲ့ပါတယ်။တတိယမြောက်စတိုရီကတော့ OD ဖြစ်ပါတယ်။
ထရန့်စတန်ညာမိကလေးတယောက်ဟာညာဘက် OD ဆင်းဖို့အတွက်အလုပ်ရှိရကိုလာခဲ့ပါတယ်။အဲ့ချိန်မှာအလုပ်ပြီးသွားပြီဖြစ်တဲ့ဂျင်းနဲ့ဘန်ကအလုပ်ပြီးသွားတာမို့အိမ်ပြန်သွားကြပါတယ်။တကားနာမှာခေါင်းပြက်ကြီးပြုတ်ကျလာတာမို့ဂျင်းနဲ့ဘန်လည်းတကုံပြေးပါတော့တယ်။အလုပ်နေရာမှာကြံခဲ့တဲ့ထရန့်စတန်ညာမိကလေးကလည်းတရဲချောက်ခံလိုက်ရတာမို့ကြောက်အားလန်အနဲ့ပြေးခဲ့ရပါတယ်။ဒါကတော့တရဲချောက်ခံရတာမို့ပဲကာရန်နဲ့တီဆိုတဲ့တတိယနှစ်ယောက်ကပေါင်းပြီးစားလိုက်တာပါ။ရုံးကန်နဲ့ပြန်ရောက်လာချိန်မှာအောက်ကျနေတဲ့မိချစ်ကိုကောင်းရင်နဲ့တီကကြောက်စရာမျက်နှာကြီးကိုတွေးလိုက်တာမို့လန်သွားခဲ့ပါတယ်။ဒါကတော့မျက်နှာဖုံးဆွတ်ထားတဲ့ကာရန်ဖြစ်နေတာပါ။အပြင်ရုံးကန်ကိုထွက်လာတော့ခုနှစ်ခုကလှုပ်နေတာမို့တီကခုံကိုယူလိုက်ပြီးဘယ်ကောင်လေးကထွက်ခဲ့ဆိုပြီးပေါ်ပြောလိုက်တော့ဂျင်းနဲ့ဘန်တို့ကထွက်လာပါတယ်။အလုပ်ပြန်ကနီလုံးကအစခံထားရတာမို့ဂျင်းနဲ့ဘန်ကပြန်လာစားကြတာပါ။ရုံးရဲ့လုံခြုံရေးဝန်ထမ်းကအိပ်ပျော်နေတာမို့ဂျင်းနဲ့ဘန်တို့ကတီကိုတိတ်တိတ်လေးထားခဲ့ပြီးရုံးပြင်ကိုထွက်လာခဲ့ပါတယ်။တီကလည်းအတန်တကူကြားရတာမို့လိုက်ရှာကြည့်တော့စတိုကန်တောက်မှာလူရိတ်တစ်ခုတွေ့ခဲ့ပါတယ်။တီကလည်းသူ့ကိုလာဆနေတဲ့ထင်ပြီးမိဖွင့်လိုက်တော့တပြက်စီတစ်ချောင်းကိုတွေ့လိုက်ရတာမို့ကြောင်သွားခဲ့ပါတယ်။တီရဲ့မျက်လုံးထဲမှာဆွမ်းနာကရက်နေတာလူတစ်ယောက်ဆိုတာသိချာနေလို့ပါ။အဲ့ချိန်မှာရေခဲတက်တာတကားကလှုပ်နေတာမို့ကာရန်ကလာဆနေတဲ့ထင်သွားပြီးတကားကိုခြေထောက်နဲ့ကန်ပြီးပိတ်ထားခဲ့ပါတယ်။ဒါမဲ့မုတ်သွားဝယ်ပြီးပြန်လာတဲ့ကာရန်ကမုတ်လာပေးခဲ့လို့ရေခဲတက်တာတွေကပါမုတ်ယူသွားသေးတော့တီလည်းကြောင်အန်းအန်းနဲ့ကြံရစ်ခဲ့ပါတယ်။ကာရန်ထွက်သွားတော့ရေခဲတက်တာတွေကတရဲမကဘွားကနေပေါ်လာတာမို့တီလေတကားစီထွက်ပြေးလာရင်တကားဖွင့်လိုက်တော့မျက်လုံးတွေထွက်နေတဲ့တရဲနဲ့တွေ့တာမို့လန့်ပြီးသတိပါလက်သွားခဲ့ပါတယ်။တကယ်တော့တရဲအစ်မကိုပဲမျက်နှာဖုံးဆွတ်ထားတာကာရန်မှာတရဲမှဟန်ဆောင်ထားတဲ့ဂျင်းနဲ့ဘန်တို့ပါကာရန်စီကိုရောက်လာတော့မှတီကတက်မရှိတော့တာကိုသိလိုက်ကြရပါတယ်။ကာရန်ကလည်းကြောက်ပြီးထွက်ပြေးသွားတော့မှတီကမျက်လုံးတွေပွင့်လာပြီးဂျင်းရဲ့လက်ကိုလမ်းဆွဲခဲ့တာကြောင့်ဂျင်းလည်းလန့်သွားခဲ့ပါတယ်။အဲချိန်မှာနောက်ထပ်အတန်ကြာရတော့ဇွဲကြိုးချပြီးကြီးနေတဲ့ကာရန်ကိုတွေ့လိုက်ရပါတယ်။တီကိုစားနောက်တာလက်လွန်သွားလို့စိတ်တိကပ်ပြီးစူးစိုက်လုသွားတဲ့ထင်နေပေမဲ့ကာရန်ကစကားထပြောတာမို့အားလုံးလည်းလန့်သွားခဲ့ပါတယ်။အဲ့လိုနဲ့တကယ်လို့တူလို့မမဆောင်းလို့ဟုတ်တယ်လို့မဟုတ်တယ်လို့စာရင်းနောင်ရင်းနဲ့မောသွားတော့မှအိမ်ပြန်လာကြပါတယ်။ဂျုံပြင်ရောက်မှရေးကြီးပစ္စည်းကြံခဲ့ရဆိုပြီးကာရန်သတိရလာတာကြောင့်ယုံနဲ့ပြန်ဝင်လာခဲ့ပါတယ်။ကာရန်လည်းပစ္စည်းထုတ်ဖို့တိတ်လိုက်ရှာရင်းနဲ့တည်ဆုံးနေတဲ့တီကိုတွေ့လိုက်ရပါတယ်။တီကဂျေရေခဲတက်တာတွေကနေလန့်ဆွဲတော့ကြောက်ရနေပြီးကာရန်ရဲ့မျက်လုံးတွေထွက်နေတဲ့ခေါင်းစုပ်ကိုမြင်ကလေးကနောက်ပြန်လန့်ကြပြီးတော့ခေါင်းမှတန်ဆိုင်ပြီးဆုံးသွားတာပါ။ကာရန်တို့လည်းထွက်ပြေးတော့တရေဖြစ်နေတဲ့တီကနောက်ကနေလိုက်လာနေခဲ့ပါတယ်။တကားစီကိုသွားတော့လေတကားကလော့ကျနေတာမို့ဖွင့်မရခဲ့ပါဘူး။ပရင်တာတွေကနေလည်းတီရဲ့ကြောက်စရာပုံတွေကအများကြီးလွတ်ထွက်လာခဲ့ပါတယ်။ကျောင်းအလံနဲ့ကာရန်ရုံကန်ထဲမှာတကားတော့ကိုပြေးယူကြတော့မာလကီယာနေတဲ့ကာရန်ကိုတွေ့လိုက်ရပါတယ်။ကာရန်ကဇွဲကြိုးချာတော့ကတကယ်ကြည့်သွားခဲ့တာပါ။ကာရန်ကထားလိုက်တော့ဂျင်းနဲ့ဘန်တို့လည်းပြေးရပြန်ပါတယ်။လှေကားမှာတော့ဂျင်းကသူ့ရဲ့ဖက်နှက်တစ်ဖက်ကိုပြန်တွေ့ခဲ့ရပါတယ်။နောက်တစ်ဆင်းမှာတော့ည3နာရီချိန်ကိုမြင်ရမှာပါ။စနောက်လို့ပြီးပြီဆိုတော့အိမ်ပြန်ဖို့ဓာတ်လီကားနဲ့ဝင်လာကြပါတယ်။ဂျင်းကသူ့တို့နာမရှိနေတာကြောင့်ဖုန်းကွာလိုက်တော့လုံညွှန်းဆောင်ကဖုန်းကန်ပြီးတော့အောက်ဆုံးထက်မှာဂျင်းနဲ့ဘန်ရဲ့အလောင်းရှိနေကြောင်းပြောပြခဲ့ပါတယ်။အဲချိန်မှာဂျင်းကတော့ဓာတ်လီကားနဲ့ရောက်နေခဲ့ပါပြီ။ဒီနဲ့ကာရန်သဘောပေါက်လိုက်တာကတော့သူ့တို့တရက်စင်းနဲ့တွေ့ခဲ့တယ်ဆိုတာကိုပါ။ဘန်ကကာရန်လက်ကိုကင်ထားပြီးဂျင်ကတီရဲ့လက်ကိုကင်ထားခဲ့ပြီးတော့ဓာတ်လီကားတွေကနေထွက်သွားလို့မရအောင်ဆွဲထားခဲ့ပါတယ်။ဓာတ်လီကားအောက်ထက်ကိုဆင်းလာခဲ့ချိန်မှာတော့မိတွေအားလုံးပိတ်သွားခဲ့ပါတယ်။လူကြီးမင်းတို့လည်းတရဲတကယ်ရှိမရှိသိချင်ညာ၃နာရီနှုတ်ဆက်ပေးပြီးရေထားတောက်ကြည့်လိုက်ပါ။အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်ခင်ဗျာ။